တိုင်းပြည်အတွက်ပါဝင်ကူညီကြဖို့ပြည်သူတွေကိုတိုက်တွန်းလိုက်တဲ့မင်းသားဒေါင်ဆယ်လီပေါ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာမင်းသားဒေါင်ကတော့အမှန်တရားကိုချစ်မြတ်နိုးသူတယောက်ဖြစ်ပြီးတော့ကြာရဇေယုတ်ကိုလည်းပမာဏနဲ့တရုတ်ဆောင်နိုင်တဲ့မင်းသားကျော်တယောက်ဖြစ်တဲ့အပြင်ယောက်ျားပိသားရဲ့ရုပ်ရည်တွေ့မြင်ရှိရာကြောင့်ပြူမီတို့ချစ်ခင်အားပေးရတဲ့မင်းသားတလက်ပဲဖြစ်ပါတယ်ဒေါင်ကတော့ပရိသတ်ကြီးနဲ့အတူတူအမှန်တရားဘက်ကနေပြီးတော့အမြဲတမ်းရက်တည်နေတဲ့မင်းသားတလက်ပဲဖြစ်ပါတယ်ဒေါင်ဟာဒေါင်အတ်ကော်နာဆိုရဲ့ပေလေးအစ်စ်ကိုဖွင့်ပြီးတော့အခုလိုပဲပြောလိုက်ပါတယ်ဒီပေလေးကိုကျွန်တော်စတင်ရရဲ့ရွေချက်ကကျွန်တော်တက်ကြွနဲ့ဝါသနာပါတဲ့အမှုပညာလေးရည်နဲ့ကျွန်တော်တို့တိုင်းပြည်အတွက်လိုအပ်နေတဲ့ဒေါင်တနရာလေးမှအုတ်တချက်တဲတဝင်းအနေနဲ့ပါဝင်ဖို့ကူညီဖို့ရည်ရွယ်ပါတယ်ဒီပေမှာကျွန်တော်လက်ရအကလေးတွေဖန်တီးတဲ့အမတ်တရပစ္စည်းလေးတွေကိုရောင်းပါမယ်ပစ္စည်းရောင်းငွေအားလုံးရဲ့တရားရခိုင်နှုန်းအမြတ်တွေကိုကျွန်တော်တို့နိုင်ငံအတွက်လိုအပ်နေတဲ့နေရာတွေကိုလှူဒန်းမှာဖြစ်ပါတယ်မြန်မာနိုင်ငံမှာရောနိုင်ငံအသီးသီးမှရောရောက်ရှိနေကြတဲ့မြန်မာနိုင်ငံသားညီကိုမောင်နှမအားလုံးတို့ခင်ဗျာကျွန်တော်တို့နိုင်ငံဒုက္ခရောက်နေတဲ့အချိန်မှာပုံမှန်အသုံးပြုနေကြပစ္စည်းလေးတွေကိုအလူပစ္စည်းလေးများဖြင့်အစားထိုးသုံးဆွဲရင်းအတူတကွာလှူဒန်းကြရအောင်ဗျာလို့ဒေါင်ဟာသူ့ရဲ့လူမှုကွန်ရက်ဆမ်မနာဌာပေါ်မှာရေးသားထားတာကိုတွေ့ရှိရပါတယ်မင်းသားကျော်ဒေါင်ဟာပြည်သူတွေဘက်ကယက်တိခဲ့တာကြောင့်လက်ရှိမှာပုံမှန်9ကကြီနဲ့တရားစွဲဆိုခံထားရပါတယ်လက်ရှိမှာထိုင်းနိုင်ငံမှာနေထိုင်နေပြီးတော့မြန်မာနိုင်ငံရဲ့အရေးကိုတတ်နိုင်သလောက်ကြရတောင်းဝန်ကိုထမ်းဆောင်နေရပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဆုံးထိကြည်ပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရစေ။အနုပညာသတင်းလေးတွေကိုပေါ့ပေါ့ပပလေးကြည့်ကြရင်တော့ Sally Pop Channel ကို Subscribe လေးနေခဲ့ဖို့မမေ့နဲ့နော်။